အရေးပေါ်အရှင်နေဆိုဘဟုခင်တန်ချောင်းခေါက်တယ်ဟုတ်တယ်အဒီတန်ချောင်းခေါက်ပြီဆိုတာ ਨੇ ဥမာဘလက်ချက်ခေါက်ရင်မှန်တယ်ဒါဘာလဲဟုတ်တယ်ဟုတ်တယ်ဥမာဘလက်ချက်ခေါက်ပြီဆိုတာ ਨੇ ဒီ UR တွေကိုစကားစဝင်တာလေဟုတ်တယ်ဟုတ်တယ်ဘလက်ချက်ခေါက်ရင်လေးရင်တက်လာတာလေဟုတ်တယ်မင်္ဂလာပါဒီနေ့ကတော့ဒါကျွန်တော်နဲ့ဒါဆရာကြီးနေဝင်အောင်နဲ့ပေါ့နော်အဓိကအခုလက်ရှိဒီပြည်တွင်းမှာဖြစ်ပွားနေတဲ့လေကြောင်းတိုက်ခိုက်မှုတွေနဲ့ပတ်သက်ပြီးစစ်တပ်ကလှုပ်ဆောင်တတ်တဲ့အမူအကျင့်တွေပေါ့နော်ဒါတွေကိုကျွန်တော်တို့ဆွေးနွေးသွားမယ်ပေါ့နော်ဆွေးနွေးသွားတဲ့အထက်မှာလည်းအဓိကတော့ပြည်သူတွေလည်းပါတယ်နောက်တစ်ခုကတော်လိုင်းတပ်ဖွဲ့တွေအတွက်လည်းဒါအကျိုးရှိမယ်လို့လည်းယုံကြည်ရပေါ့နော်ဆိုတော့ဆရာမင်္ဂလာပါမင်္ဂလာပါမြည်ဟုတ်ပထမဆုံးပေါ့ဆရာရေကျွန်တော်တို့ကအခုလက်ရှိဆိုရင်စကားလေကြောင်းတိုက်ခိုက်မှုကိုဒါအချိန်မြင့်လောက်ဆောင်တယ်အလွန်ကျွံတုံးတယ်လို့လည်းပြောလို့ရရပါတော့ဆရာမှန်တယ်ညအဲ့တော့ဟိုကျွန်တော်တို့ဆိုတာကဒါစကားစတက်ထဲမှာနေခဲ့တယ်ဆရာတို့ကျွန်တော်ဆိုရင်လေးတက်ထဲမှာနေခဲ့ပါတော့လေးတက်ထဲမှာနေခဲ့တော့အ ਨੇ ဆုံးတစည်းမဟုတ်တစည်းနဲ့အကျွမ်းတော်ဝင်ရှိရဟုတ်တယ်အလင်းတန်ကြားယူဆိုရတယ်ဒါဘာလင်းလဲဆိုတာအ ਨੇ ဆုံးတော့သိကြရဆရာဟုတ်တယ်ဟုတ်တယ်နော်အဲ့တော့ဟိုတခုရှိတာဒါတာမန်အရသားကြီးဆိုလို့ရှိရင်ဒါကျွန်တော်တို့ကောင်းငင်ဝဲသွားမှာဒါလင်းကြီးဆိုတာလောက်ပဲသိတာဟုတ်တယ်အခုမှလာဒါတော်လိုင်းကာလမှာဒါလင်းရင်လားဒါရဟတ်ရင်လားအခုမှခွဲခြားနိုင်တာပေါ့နော်ဆိုတော့ကျွန်တော်တို့ဘယ်လိုမျိုးသတိပြုတင်လဲပေါ့ဆရာအဓိကတော့စကားစရဲ့အမူအကျင့်တွေပေါ့နော်ကျွန်တော်ကစကားစရဲ့လေကြောင်းကပြန်တန်းတဲ့အမူအကျင့်တွေကိုသိမှာကျွန်တော်တို့ကဒါကတော့ဘာလင်းရင်လာတယ်ဒါကတော့ငါတို့ကင်းလာထောက်တာလားပေါ့နော်အဲ့တော့သူတို့အရင်ဆုံးလေကြောင်းတိုက်ခိုက်မှုမလုပ်ခင်လှုပ်ဆောင်တတ်တဲ့အမူအကျင့်တွေလဲကျွန်တော်သိထားဖို့လိုတယ်ပေါ့နော်အဲ့ဒါဆရာနည်းနည်းဆွေးနွေးပေးပါဦးအဓိကကတော့ဒီလေကြောင်းတိုက်ခိုက်မှုမလုပ်ခင်ဟိုလေတက်ကနေပြီးတော့လှုပ်လေရှိတဲ့အမူအကျင့်ပေါ့အဓိကကတော့တို့ပထမဆုံးအနေနဲ့ဟိုတည်ယူပို့ဆောင်ရေးလေးရင်ပေါ့နော်တည်ယူပို့ဆောင်ရေးလေးရင်ဥမာဟိုရှင်းပြနေပေါ့ဟိုတီးတိမ်တို့ဘာတို့ဘက်ကိုတို့လေချောင်းတိုက်ခိုက်မှုလုပ်တော့မယ်ဆိုတာ ਨੇ ဟိုကလေးမျိုးပေါ့နော်ဥမာကလေးမျိုးလို့လေစိတ်ကိုခုန YADR ဒီတည်ယူပို့ဆောင်ရေးလေးရင်เนี่ยအရင်ဆုံးစင်းတာပေါ့ဒီတည်ယူပို့ဆောင်ရေးလေးရင်ဆိုရင်ကိုတို့ YA နဲ့ဒီမကွေးလေတက်ကနေဥမာကလေးမျိုးခုနအဲကြည်စံတို့ခုနโอเคရန်ပေါ့เนาะတနခေရန်ရိတ်ခါအဲနောက်တစ်ခုကလူပေါ့เนาะ ADR နဲ့ဆိုလဲလူတို့ဘာတို့အဲကလေးမျိုးမှာစုပုံလေးရှိတယ်ပေါ့အဲနောက်တစ်ခုကလေးမျိုးမှာအဲကလေးလေစိတ်မှာတက်ဆွဲထားတယ်ခုနလို MI35 ရှိတယ်ဆိုရင်လဲ MI35 နဲ့ပတ်သက်တဲ့ကြည်ပေါ့အဲနောက်တစ်ခုက Y12 ကအတက်ဆင်းလောက်ပြီးတော့ဟိုဖုံးကျဲမဲ့ဆိုရင်လဲ Y12 နဲ့ပတ်သက်တဲ့ကြည်မျိုးတွေကိုကိုလိုဒီ Y8 လေးရင်နဲ့ဟိုဒီမကူဟိုပါကလေးလေးစိတ်ကိုဟိုစုပုံလေးရှိတယ်ဗောနော်အဲနောက်တစ်ခုဒါကတော့ဒီအာမီအတွက်ဟိုလိုအပ်တဲ့လက်နက်ခဲရဲရိတ်ခါဗောအဲနောက်တစ်ခုကိုလိုတရာဟုလေးတက်ကနေပြီးတော့တက်မယ်ဗောနော်တရာဟုလေးစိတ်ကနေပြီးတော့တက်မယ်ဆိုရင်လေခုနမကွေးရနေပြီးတော့ Y8 လေးရင်နဲ့တရာဟုမှာရက်ဝမ်းတာတီနဲ့ပတ်သက်တဲ့ပစ္စည်းတွေလက်နက်ခဲရဲနေလက်နက်ခဲရဲနေဗောအဲတရာဟုမှာသွားပုံလေးရှိတယ်ဒါကတော့ပထမဆုံးအဆင့်ဗောညီလေးဟာဟုတ်ဟုတ်ဒုတိယကိုယ်တို့ဒီထောက်လန်းတာပေါ့ထောက်လန်းတာထောက်လန်းတာပေါ့ခုနပြင့်မှန်မှတ်ပုံတင်ဖို့အတွက်ကိုဒီတိုက်ခိုက်မဲ့နေရဥမာတိတိတ်ကိုတိုက်ခိုက်မဲ့ဆိုရင်တိကိတ်ကိုတွားပြီးတော့ ADR 42တို့ C ဟိုပါ C83 တို့ပါတော့ ਨੇ ထောက်လန်းတာပေါ့ဒါကတော့ညီလေးသိပါတယ်ဆရာပြောသလိုပေါ့နော်အလင်းရင်ကလာပြီးတော့ပြန်ပြီးတော့ပြင့်မှတ်လာကြည်တာတို့ပါတော့ဆိုလို့ရှိရင်ကျွန်တော်တို့ဟိုပုံမှန်ရှင်ဆိုကျွန်တော်အရင်တော့ကဘာလုပ်ခဲ့ဘူးလဲဆိုတော့လေချောင်းအကဲကြည့်ပေါ့နော်ဟုတ်တယ်ဟုတ်တယ်လေချောင်းအကဲကြည့်ဆိုတော့ဥမာကျွန်တော်ကြတော့ဒီတင်တန်းချောင်းလေးဖြစ်တယ်အဲနောက်ပြီးတော့လီရင်ကလည်းအဲဒီဘုံတွေပါလာခြင်းဒါ training ပေါ့နော် training လာခြင်းပြီဆိုလို့ရှိရင်ကျွန်တော်အနည်းဆုံးမှရှိရပေါ့နော်ဆိုတော့တခုကြည့်တာကျွန်တော်ကကြတော့ဒါကိုယ်တိုင်လောက်ကင်နေတာဟုတ်တယ်ပြီးတော့ကျွန်တော်လေချောင်းအကဲကြည့်ရဆိုတောင်ပေါ်ကြီးမှာဗျာဒီမြင့်မတ်တဲ့တောင်ဆိုအဲတောင်ပေါ်ကြီးမှာကြည့်ရတာဗျာအခုနောက်တစ်ခု꽌ချချက်ကဒီပြည်သူတွေနဲ့꽌ချချက်ပြည်သူတွေကကြတော့ဒါတကယ်သူတို့တကယ်လာတိုက်မှာမှန်တယ်ပြီးတော့လင်းရလာမယ်ဆိုလို့ရှင်သူက over hike ကပဲလာမှာဗျာဟုတ်တယ်များသောဖြင့်ပုံမှန်ဆိုရင်အမြင်ပြင်ကိုသတိမပြုမိအောင်လို့ပေါ့နော်အဲ့တော့ဆိုတော့ကျွန်တော်တို့ကပုံမှန်အရှင်နေမှာတောင်မှဒါဟိုလင်းရင်လာဖို့ဆိုတာဒါဆက်နေပေါ့နော်ဟိုတက်ကနေပြီးလင်းတော့တက်လာပြီဒါဆိုဒီဘက်ကနေပြီးတော့အကဲကြီးဖွဲ့ကနေပြီးတော့ဟာဆက်နေလှမ်းပေါက်တော့မှကျွန်တော်တို့သိနိုင်တာပေါ့နော်ဒီကပုံပြီးလှုပ်ဆောင်နိုင်ဖို့ဆိုရင်အဓိကဘာလဲဆိုတော့အဲကျွန်တော်ကတံပြန်ပြီးပြန်ထောက်လန်းရမှာဟုတ်တယ်တံပြန်ပြီးပြန်ထောက်လန်းရမှာဆိုတော့ဥမာစကားစရဲ့လေချောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီလေချောင်းနဲ့ပတ်သက်ပြီးတော့ဒါတင်ပြတာတွေကိုတင်ပြတဲ့အဖွဲ့ရှိရပါတော့ဟုတ်တယ်ပြီးလို့ရှိရင်ကိုယ်တိုင်လည်းစောင့်ကြည့်ရမယ်ပေါ့နော်ကျွန်တော် channel တွေလည်းရှိရဗျာလေချောင်းတင်ပြ channel channel လည်းရှိရအဲ့ဒါဆရာနည်းပြောပြပါအဓိကလေချောင်းတင်ပြ channel တွေကတော့ဥမာကိုတို့တရာဟုကတည်းကပြီးတော့
တက်သွားပြီဆိုပါဆိုပေါ့နော်တရာဟုကနေပြီးတော့အဲဇဝန္တာတီတက်တယ်ဆိုရင်လေလေချောင်းသတင်းပေး channel တွေမှာဇဝန္တာတီတက်သွားတယ်ဆိုတဲ့အကြောင်းတယ်လီဂရမ်နေရာနေပြီးတော့ကိုတို့ဒီတော်လိုင်းကြီးဂျဲဘော်တွေကိုပြန်ဖြန့်နေတာပေါ့နော်တော်လိုင်းကြီးရဲဘော်တွေကလည်းအခုနောက်ပိုင်းမှာပို့ပြီးတော့ဒီလေချောင်းသတင်းပေး channel တွေကိုမျက်စိမပြတ်စောင့်ကြည့်ဖို့လိုအပ်တာကြီးပေါ့နော်ဟုတ်တယ်အဲဘာကြောင့်လဲဆိုတော့ခုနကတရာဟုကနေပြီးတော့ကိုတို့ဥမာမြောက်ဖတ်တက်သွားပြီမြောက်ဖတ်တက်သွားပြီဆိုရင်ဒါ KIA ကိုတက်သွားတာပေါ့နော်အဲအဲ့ဒါမျိုးတွေလေချောင်းသတင်းပေးchannel area နေပြီးတော့အချိန်နောက်တောင်မြောက်ကိုအရက်မျက်နာပါထည့်ပြီးတော့သူတို့ကဟိုဒီ channel တွေမှာထည့်ရေးပေးလိုက်တာပဲ Telegram channel မှာအဲဥမာအနောက်မြောက်ဆိုတာနဲ့အနောက်မြောက်ဆိုတာနဲ့ကိုတို့ကချင်းပြည်နယ်ဆိုတာအဖြစ်နိုင်ခြင်းများတယ်ပေါ့နော်အခုလက်ရှိချင်းပြည်နယ်ဆိုတိတိန်တို့ဘာတို့ဘက်မှာတိုက်ခိုက်နေတာများတယ်တရဦးကနေပြီးတော့အနောက်မြောက်ကိုတက်သွားပြီးဆိုတော့ချင်းပြည်နယ်ဖြစ်ရမယ်မြောက်ဘက်ဆိုရင်ကိုတို့ကဒီအဲ KIA ပေါ့နော်အချိန်မြောက်ဘက်ဆိုရင်ကိုတို့ကချမ်းမြောက်ပေါ့အဲ့ဒါမျိုးတွေအဲ့ဒါအောင်မှTelegram channel တွေကနေမှဟိုဥမာဟို KIA သတိထားဖို့ရှင်းပြနေသတိထားဖို့အဲဆမ်းမြောက်သတိထားဖို့ဆိုတော့တခါတည်းထည့်ရေးပြီးသားအခုတွင်းတွင်းကြဲကြဲလဲဒီလေချောင်းသတင်းပေး channel တွေကနေပြီးတော့အဲကိုတို့ဒီတော်လိုင်းရဲဘော်တွေကိုဖျက်နေတာရှိတယ်ဗောနော်အဲကနေမှတစ်ဆင့်ဒီတော်လိုင်းရဲဘော်တွေကနေတစ်ဆင့်ကျွန်တော်တို့ကိုတို့ဒီပြည်သူတွေကိုဟိုပို့ပြီးတော့အတိပေးသတိပေးနေနဲ့ပြန်ဖျက်တင်တာဗောညီလေးကအဲနောက်တစ်ခုကဒီတော်လိုင်းရဲဘော်တွေကနေပြီးတော့လေးရင်လာပြီးဆိုရင်အဲဒီပြည်သူတွေကိုဘလို့ဖျက်မလဲ။နောက်ပြည်သူတွေကလည်းနောက်တစ်ဆင့်ခုနလိုဒီလေချောင်းသတင်းပေး channel တွေထဲမှာ live စောင့်ကြည့်ပြီးတော့မှဟိုဥမာကိုရွာမှာရှိတဲ့လူတွေကိုတန်ချောင်းခောက်ပြီးသတိပေးတာမျိုးဒါမျိုးလေးတွေလှုပ်တင်တာပေါ့။ဆက်ခုနစက္ကစဘက်ကတော့ခုနပထမလေချောင်းတိုက်ခိုက်မှုပြုမဲ့အမူကျင့်နေရတော့ပထမကိုပြောတဲ့အတိုင်းပဲတည်ယူဖို့ဆောင်ရင်းနေနေနဲ့လက်နက်ပစ္စည်းခရမ်းပုံမဲ့ဒုတိယတော့လေချောင်းထောက်လမ်းမယ်ပေါ့လေချောင်းထောက်လမ်းမယ်ဆိုရင်လည်းပြည်သူတွေအနေနဲ့ဒီလေရင်လေးဘာအတိထားဖို့လိုလာကြီးလေးอ่ะဥပမာ ATDR 42ဆိုရင်ဘာအယောင်လဲခုနမိခိုးအယောင်ဟုတ်ဒါဒီလေရင်အယောင်အစတဖြည်းဖြည်းဟိုပြည်သူတွေအနေနဲ့လေးလာဖို့လိုအပ်လိုအပ်လာကြီးပေါ့ဘာကြောင့်လိုအပ်လာလဲဆိုတော့လေညီလေးကလည်းအခုနောက်ပိုင်းอ่ะကိုတို့ဒီရွက်ရွာတွေကိုပဲရွက်ချက်ရှိရှိနဲ့ပြက်ခတ်တိုက်ခိုက်နေတာဆိုဖြစ်တဲ့အတွက်ကြောင့်ပြည်သူတွေအနေနဲ့လည်းရရှိမပြတ်ပေါ့နော်ဒီလေရဲ့အမျိုးအစားလေးတွေလေးလာတဲ့အရောင်လေးတွေကိုလည်းလေးလာတဲ့လို့ကိုထင်တယ်ပေါ့နော်အဲနောက်တစ်ခုကကိုဥပမာသူနေရဒေတာအလိုက်ဟိုခွဲခြားပြီးတော့ fighter တို့ခုနလိုဟိုရဟတ်ရင်တို့ခွဲခြားပြီးတုံးတာပေါ့အဲကိုတို့စကိုင်းဆိုရင်အများသောအားဖြင့်တော့လင်းပြင့်ကူမရှိတဲ့အတွက်ကြောင့်ဒီ105လို့ဟာလက်နက်မျိုးမရှိတဲ့အတွက်ကြောင့်ခုနအရှိန်မှာကိုတို့စကိုင်းတိုင်းမှာတော်တော်များများဒီ MI-35 တုံးသွားတာများတယ် MI-35 နဲ့MI-70 နဲ့တွဲပြီးတော့ဟို MI-70 ကတော့ညီလေးကခုနလိုရှင်းလင်းစစ်တီတွေတင်တယ်တင်ပြီးတော့ MI-35 နဲ့ဟောခုနလိုဝင်းရံပြီးတော့ပြန်တာပေါ့ပြန်ပြီးတော့မှ MI-35 ကအရင်ဆုံးပြစ်ပြီးမှ MI-70 ကရဲဘော်တွေဆင်ဆင်းပြီးတော့မှဝင်းရောက်စီးနှင်းတိုက်ခိုက်တယ်အမူကျင့်နေအဲ့ဒါမျိုးတွေလှုပ်လာတာပေါ့ဒီ yes ဟိုကခုနနောက်တစ်ခုက jet fighter ပေါ့ jet fighter ဆိုရင်ခုနလိုတောင်တန်းဒေသတွေပါတွေပေါ့လင်းပြစ်ကူရှိမဲ့နေရာမျိုးတွေဆိုရင်အများဆုံးတုံးတာ jet fighter တုံးတယ်ပေါ့အဲတုံးရင်လည်းသူပြစ်လိပြစ်ထားရှိတာခုနလိုအမြင့်ပေ3000ကျော်လောက်ပါပဲပြစ်လိပြစ်ထားရှိတယ်နောက်ပိုင်းမှာတော့အခုဒီအဲသူတို့ကခုနအဲ KIA တို့ခုနလိုကိုတို့ကရင်နီတို့ပါတော့ဆိုလေချောင်းပြစ်ကူတွေပါရှိတဲ့အတွက်ကြောင့်ပြစ်ပြီးပြီဆိုတာနဲ့သူကတန်းပြီးတော့ climbing ပြန်တက်သွားတယ်တက်သွားတာ3000ကျော်ကနေပြီးတော့ဒီ climbing လောက်သွားတာပေ16000လောက်တည်ဦးတန်းဆွဲတင်သွားတာအဲ့ဒါမျိုးတွေလောက်လာတာကိုတွေ့ရတာပေါ့ဟုတ်အဲဆရာပြောနေပတ်သက်ပြီးနောက်ဆက်ဆက်ပြီးနောက်တစ်ခုပေါ့နော်အဲဒါကဒါပြီးခဲ့တဲ့အဖြစ်အပျက်ကလေးတခုပေါ့နော်ဒါပစီကြီးကအဖြစ်အပျက်ကလေးကိုပဲကျွန်တော်ကပြန်ပြောရမှာပဲဒါလည်းကျွန်တော်တို့ကမေ့ထားလို့မရဘူးပေါ့နော်မှန်တယ်မှန်တယ်ညီအဲ့မှန်ကျွန်တော်တို့သတိပြုစရာလေးတခုကဘာရှိလဲဆိုတော့ဆိုပါတော့ဆက်ကဆက်ကတာမန်ရှင်နေဆိုဘုံကျဲပြီးပြီးသွားဟုတ်တယ်အဲ့လိုမဟုတ်ဘူးပေါ့နော်အခုနောက်ပိုင်းသူကဟိုရောက်ရှိမယ်လေပြောပြတယ် formation ပေါ့နော် formation ကိုမှမဘုံကျဲဆိုဘုံကျဲလင်းရင်တိတယ်မဟုတ်တော့ဘူးမဟုတ်တော့ဘူးတက်ဒီသတင်းပေးတယ်ပေါ့နော်အဲဆိုပထမဆုံးသတင်းပေးတာသွားလိုက်မယ်ဟုတ်တယ်သတင်းမှာဆိုရင်ဒါလေချောင်းထောင်လမ်းတာရှိမယ်ဒါ UAV တို့ဆရာကျွန်တော်ရှိမယ်ပြောဟုတ်တယ်နောက်တစ်ခုကမြေပြင်သတင်းပေးရှိရဟုတ်တယ်ကျွန်တော်တို့ဒီဒလန်တို့တချို့တို့ဆိုတာဟိုကြေးရွာထဲမှာဒါသတိပြုတင်တာပေါ့နော်ပြူစောဒါသူတို့အရင်ဆုံးသူတို့လှုပ်ဆောင်တဲ့အမှုအကျင့်ပေါ့နော်ဟုတ်တယ်ဟုတ်တယ်ဒါကဘာမှမဟုတ်တော့နေရာတစ်ခုကိုတိတိကျကျသတင်းပေးလိုက်လို့ဒီလိုမျိုးလာကျင်းနိုင်တာအမြင်ပြင်သတင်းပေးဟုတ်တယ်ဟုတ်တယ်နောက်လေချောင်းကကြတော့ကျွန်တော်ရှိမပြောသလို UAV တို့ CH3 တို့လိုဟာမျိုးနဲ့ဒါပြီးတော့ထောက်လန်းတယ်ဟုတ်တယ်ဒါကစကားစကားထောက်လန်းနေနေအဲ့တော့စကားစကားဒီလိုထောက်လန်းပြီးသွားပြီဆိုလို့ရှိရင်
leader ကိုတရင်ပို့တော့မှာဟုတ်တယ်မလားဟုတ်တယ် leader ကိုတရင်ပို့တော့မှာအဲ့ဆိုရင် leader ကပြစ်မှတ်အတိကျနဲ့လာခြင်းပဲဟုတ်တယ်ဟုတ်လာခြင်းပြီဆိုရင်ဘယ်လိုပုံစံမျိုးလာလိမ့်ရှိလဲဆိုတော့ဆရာရှင်းမပြောလို့ဘောနော်အညာဒေတာမှာ35 3ဟုတ်တယ်မှန်တယ်ဒါပေမဲ့သူရှင်းမှာကျွန်တော်ပစီကြီးဖြစ်စဉ်ပြန်ကြည့်မှာဆိုရင်သူရှင်းမှာဒါဒါရဝန်းတာဒီလိုဘုံကျဲလင်းနဲ့ပြစ်မှတ်အတိကျကျဲသွားဟုတ်တယ်ဟုတ်တယ်ကျဲသွားတယ်သူအင်အားကိုကြည့်ပြီးတော့မှာအင်အားကိုကြည့်ပြီးမှာဟုတ်တယ်ဟုတ်တယ်ပြစ်မှတ်အတိကျကျဲသွားတယ်ကျဲသွားပြီးတော့ကျွန်တော်တို့ကဒါကျဲသွားပြီးတော့လည်းအကုန်လုံးကထိခိုက်မှုမရှိဘူးဗျာသူကသူတို့ထွက်ပြေးတဲ့အနေထားရရှိမှာအဲ့တော့မှနောက်ကရဟရင်နဲ့လိုက်ပြန်35နဲ့လိုက်ပြန်ဒီလိုမျိုးအတွဲလိုက်တွေတုံးတယ်အခုဒီကျွန်တော်မင်းကင်းမတော်ဖြစ်စဉ်ဆိုလို့ရှိရင်လည်းအဲ့ဒီမှာတို့ဒီဘုံကျဲသွားရပါတော့ဟုတ်တယ်ဘုံကျဲပြီးတော့သွားကောက်မဲ့လူတွေကိုလည်းနောက်ကလင်းတွေကဝဲပြီးတော့ထပ်ပြင်းနေရပါတော့အဲ့တို့ကဒီဘယ်လိုပြောမလဲစစ်စင်ကြီးတပွဲကိုတရားကိုလှုပ်ထားတာပါတော့အဲ့ဒါလူတွေကျွန်တော်သတိပြုစေချင်တယ်အပထမဆုံးကျွန်တော်ရှိမှပြောသလိုပါတော့အမြေပြင်အမြေပြင်သတင်းပေးတွေပြီးရင်ဝေဟင်ကနေရထောက်နှမ်းတဲ့အရှင်ကြီးကိုကျွန်တော်တို့သတိပြုရမယ်ပြီးရင်နောက်ထပ်လာပြီးတော့တိုက်ခိုက်နိုင်တဲ့ပုံစံပုံစံကတော့ဒီလိုမျိုးအတွဲလိုက်တွေလာပြီးတော့တိုက်ခိုက်နိုင်တယ်ဒါကိုတော်လိုင်းရဲဘော်တွေရောပြည်သူတွေရောသတိပြုသင့်တယ်အဲနောက်ဆက်ဆက်ပြီးတော့ဆရာချိမယ်ပြောတဲ့အကြောင်းအရာလေးတစ်ခုပေါ့နော်အဲ့ဒါဘာလဲဆိုတော့ဒါလေချောင်း channel တွေကိုစောင့်ကြည့်သင့်တယ်ဆိုတော့ဟုတ်တယ်အဓိကတော့ကျွန်တော်တို့ခြေရွာအလိုက်နောက်စစ်ဒေတာအလိုက်စစ်ဒေတာအလိုက်မှာဥပမာခြေရွာတစ်ရွာဆိုငါတို့က5ယောက်လားဟုတ်တယ်တောင်သတင်းပေးရမယ်လေချောင်းနဲ့ပတ်သက်ပြီးတော့ဟုတ်တယ်ဒီ5ယောက်မှန်တယ်သတင်းပေးရမယ်ပေါ့နော်သတင်းပေးရမယ်ဆိုတာသတင်းစောင့်ကြည့်ရမယ်လေချောင်းနဲ့ပတ်သက်ပြီးတော့ဥမာအဓိကတာဝန်ရှိတာတော်လိုင်းရဲဘော်ပေါ့နော်ဒီသူလည်းတာဝန်ရှိတယ်တော်လိုင်းရဲဘော်တွေအနေနဲ့တတိဒီသတင်းတွေစောင့်ကြည့်ရမယ်လေချောင်းကဘယ်လင်းဘယ်တက်သွားပြီဒီ channel တွေကိုမြင်းမပြတ်စောင့်ကြည့်ရမယ်စောင့်ကြည့်ပြီးတော့နောက်တစ်ခုကဘယ်သူနဲ့ connect လုပ်ထားရမလဲဆိုတော့ဥမာတရားဥလေတက်တရားဥလေတက်စကန်ဒါမှမဟုတ်မြကြီးနဲ့လေတက်စကန်တို့နဲ့အနည်းဆုံးမှရှိတဲ့ပြည်သူတွေနဲ့ connect လုပ်ထားရမယ်မှန်တယ်မှန်တယ် connect လုပ်ထားရမယ်ဒါတော်လိုင်းရဲဘော်တွေအနေနဲ့ပေါ့နော် connect လုပ်ထားရမယ်ဒါမှလည်းလေရင်ကဒီကျွန်တော် channel တွေကလည်းတင်မယ်ပြီးတော့ဒါမြေပြင်ကသတင်းတွေကိုလည်းရယူမယ်ဒါမှ confirm ဖြစ်မှာပေါ့နော်ပြီးတော့သူတို့ကတစင်ပါဆက်လောက်ရမယ်ဆိုတော့ရဲဘော်တွေကိုဆက်ပြီးတော့မျှဝေရမယ်အလီဘယ်လင်းတော့ဘယ်တက်သွားပြီဒါရဲဘော်တွေအကုန်လုံးသိရမယ်နောက်တစ်ခုကကြတော့ပြည်သူကိုဆက်ပြီးအသိပေးရမယ်ဟုတ်တယ်ပြည်သူတွေကိုရဲဘော်တွေကတစင်ပေါ့နော်တော်လည်းရဲဘော်တွေကဒီလိုမျိုးသတင်းတွေရလာပြီဆိုရင်ပြည်သူတွေကိုသတင်းပေးရမယ်ဟုတ်တယ်ငါကတို့ဘယ်လင်းတော့ဘယ်တက်လာပြီဘာလင်းရတော့ဘာလင်းမျိုးစားတယောက်နဲ့တယောက်ညီလေးကဖလှယ်ပြီးတော့ဒီလင်းရတော့ဒါဆိုတော့ဟိုတယောက်နဲ့တယောက်အသိပညာပေးတဲ့ပုံစံမျိုးပေါ့ဥမာဒီ ADF 42ဆိုရင်မိ6ရောင်ရှိတယ်ဒါဆိုရင်ဒါကတော့ကင်းထောက်လေရင်ပဲဟုတ်တယ်ဟုတ်တယ်ဘာညာတယောက်ဟိုအမျိုးသမီးတွေပဲဖြစ်ဖြစ်ကလေးရဲ့တငယ်ရာအစဒါဟိုဒီလင်းရဲ့ပုံမှန်တရံနဲ့အတန်အောင်ကြည့်ပြီးတော့အန္တရာယ်ဖြစ်နိုင်မဲ့ဟာမျိုးတွေကိုတယောက်နဲ့တယောက်ဟုတ်တယ်တရွာနဲ့တရွာအဲ့လိုမျိုးဖလဲရမှာပေါ့နော်ဖလဲတဲ့အပြင်အခုဟိုကိုစကားဖြတ်ပြောလိုက်တယ်လို့ဖြစ်သွားတယ်အဲ့ပြောချင်တာလေချောင်းသတင်းပေး channel တွေကညီလေးကဘလောက်ပဲပြေးပြေးအဲဥမာကိုတို့တရက်ဦးကနေပြောညီလေးကဒီရှင်းပြနေတော့ပါလို့ဆိုရင်ခဏလေးရေမိနစ်20 23မိနစ်ပဲဘာလို့ဘာကြောင့်လဲဆိုတော့တီဟိုဒီကလေးတဲ့ကိုတို့တရာဦးနဲ့ဆိုရင်လေမိုင်က139မိုင်ပေါ့139မိုင်ဆိုရင်ဒီရဝမ်းတာဒီတက်မယ်ဆိုရင်ကိုတို့ကခဏပဲ23မိနစ်ပဲကြာဟုတ်ဟုတ်ဥမာလေချောင်းသတင်းပေးရတက်သွားပြီမြောက်ရက်ပါညာစာရေးနေတော့ရှိသေးတယ်နောက်ဆုံးတော့ပြောတာနဲ့ပါနဲ့5မိနစ်9မိနစ်လောက်လဲကြာကြာစာတီးဖြတ်တာရဲ့ speed နဲ့ကျတော့မြန်မယ်ဒါအမြန်တာဥမာစကိုင်းတို့ပါလို့ဆိုရင်ဒါတရက်ဦးနဲ့ဆိုတာကတ်ကတ်နေတဲ့အချိန်လေချောင်းသတင်းပေးရခုန Telegram မှာညီလေးကစာစီနေတော့ရှိသေးတယ်လင်းရရောက်သွားပြီရှောင်းလဲရောက်သွားဟိုဥမာကိုကိုနဲ့ကိုရဲ့ data နဲ့ဘယ်လေစိမ့်နဲ့နီးလေဟုတ်တယ်ဟုတ်တယ်ဘယ်လေအမျိုးအစားတွေရှိတယ်ဥမာတရာဦးလေတက်မှာဆိုရင်ဘာလေအမျိုးအစားတွေရှိတယ်မကွေးလေတက်မှာဆိုရင်ဘာလေအမျိုးအစားတွေရှိတယ်ဒီလေအမျိုးအစားတွေရာအစဟိုအကြောင်တွေရာအစဟိုတိထားရတော့တော်လိုင်းရေးရဲဘော်ရင်းနဲ့တိထားရတော့ပိုကောင်းတာပေါ့နော်တော်များများလည်းအခုနောက်ပိုင်းမှာတော်လိုင်းရေးရဲဘော်တွေကလည်းဟိုတိတော့တိရှိသွားပြီကွာတစ်ခါတလေမှာအချိန်မရိုက်လိုက်မရလိုက်တာမျိုးဖုန်းလိုင်းပြတ်တာမျိုးညီလေးကဒီလေချောင်းသတင်းပေး channel တွေကနေရောဖုန်းလိုင်းမရတဲ့နေရာဒေတာမျိုးမှာဆိုရင်ကိုလိုပြည်သူတွေအနေနဲ့ဟာညစီမပြတ်ပေါ့နော်အမြဲတတိထားပြီးစောင့်ဟိုဟာဖြစ်ရမှာပေါ့နော်ဒီဟိုတတိရှက်ပြီးတော့နေတဲ့နယ်လို့ဟိုကတော့ယူဆတာပေါ့ဟုတ်နောက်တစ်ခုဟာလေးဆရာဒါနိုင်ငံတကာမှာလည်းသုံးကြရဲ့ဆရာမှန်တယ်ဟိုကျွန်တော်တို့ဟိုပေါ့နော်ဟိုအလန်းပေါ့နော်အလန်းလို့ခေါ်မှာပေါ့နော်အဲကျွန်တော်တို့ဟိုဥမာနိုင်ငံတကာဘယ်နိုင်ငံပဲဖြစ်ဖြစ်ဥမာဟိုငလင်လောက်လို့ပဲဖြစ်ဖြစ်လေဟိုရေကြီးလို့ပဲဖြစ်ဖြစ်အဲကျွန်တော်အရေးပေါ်အတန်ပေါ့နော်မှန်တယ်မှန်တယ်အရေးပေါ်အတန်ပြီးအဲ့ဒါကြတော့ကျွန်တော်တို့အဓိကကတော့ဒါတော်လည်းတစ်ဖွဲ့ကြီးစုမှုထားတဲ့နေမြေတွေမှာအဓိကလုတ်တင်တယ်ပေါ့နော်မှန်တယ်မှန်တယ်ဥမာတခြားမကြည့်နဲ့ကျွန်တော်တို့ဒီဟိုတချို့အရာတွေကိုကောင်းတဲ့အရာတွေကျွန်တော်ယူလို့ရမစစ်တက်တယ်မှာတို့ဘာရှိလဲအရေးပေါ်အရှင်ကြီးဆိုဘိုးခင်တန်ချောင်းခောက်တယ်ဟုတ်တယ်အော်ဒီတန်ချောင်းခောက်ပြီဆိုတာနဲ့ဥမာဘလက်ချက်ခောက်ရင်
မှန်တယ်ဒါပါလေဟုတ်တယ်ဟုတ်တယ်ဥမာဘယ်နဲ့ချက်ခောက်ပြီဆိုရင်ဒီ UR တွေကိုစကားစားဝင်တာလေဟုတ်တယ်ဟုတ်တယ်ဘယ်နဲ့ချက်ခောက်ရင်လေရင်တက်လာတာလေဟုတ်တယ်ဒါမျိုးပေါ့နော်ဟုတ်တယ်အဲ့အဲ့လိုမျိုးဒီတော်လှန်ရေးတပ်ဖွဲ့တွေရှိတဲ့နေရာမှာလှုပ်ထားတင်တယ်ပေါ့ဒါနိုင်ငံတကာမှာလည်းအခုချိန်ကြီးလှုပ်ထုံးမယ်ဟိုးရင်တော့ရှိတယ်ဟိုးရင်တော့ကိုဘာကြောင့်ခဲ့လဲဆို88နောက်ပိုင်းမှာခုနကလိုညီလေးကရွာလေးကိုဓမြဝင်တိုက်တာတို့အဲနောက်တစ်ခုကရွာတရွာမီးလောင်တယ်ဆိုရင်ဒီတန်ချောင်းခောက်တာတန်ချောင်းခောက်တယ်ဟိုးရင်တော့အလေးချင်းအရှိကြီးသားကိုတို့ရွာလေးမှာဒီခုနလိုအွန်လိုင်းနေပါရင်းနဲ့ဟိုကပြစ်တာမဟုတ်ဘူးတန်ချောင်းအချက်ပေးနေပဲတစ်ချက်ခောက်ရင်ပါနှစ်ချက်ခောက်ရင်ပါဆိုတာအလိုအလန်းနေပဲအခုလဲအဲ့လိုမျိုးပေါ့နော်ကိုတို့ဒီလေချောင်းနဲ့ပတ်သက်လို့ရှင်လဲဟိုအရင်တော့အမှုကျင့်လေးတွေရှိပြီးသားပဲညီလေးပြောတဲ့ဟိုအိုင်ဒီယာလဲကောင်းတယ်ပေါ့နော်ဒီအလန်းတော့ခုနတန်ချောင်းခောက်တဲ့အလန်းလို့ဟာမျိုးတော့ပြန်လှုပ်တင်တယ်ပေါ့နော်အဲ့ဒါလေးလဲဟိုကောင်းပါတယ်ဟိုရောင်းချောင်းကတက်ဆက်ဖွင့်တာမျိုးပေါ့တည်ရလားဟိုအခုဟိုနောက်ပိုင်းကျတော့ကိုတို့ဒီဟိုဘလို့ပြောရမလဲအစိုးလိုက်အပြုံလိုက်သေစီတဲ့နေရာမျိုးပေါ့ဘုံကျဲလို့ရှိရင်လေသူတေသွားတဲ့လူတွေရဲ့မိသားစုဝင်တွေစိတ်ပိုင်းဆိုင်ရာထိခိုက်တာပေါ့နော်တေသွားတဲ့လူတွေရဲ့မိသားစုတွေမကဘူးပေါ့ကိုတို့ဒီမြန်မာနိုင်ငံကနေပြီးပေါ့ခေါ်ရတယ်တခြားနိုင်ငံတွေရောက်နေတဲ့ပြည်သူတွေကလည်းအားလုံးစိတ်ထိခိုက်တယ်ပေါ့နော်ဒီလိုမျိုးဖြစ်တယ်ဘာကြောင့်ဖြစ်တင်လားမဖြစ်တင်လားဟိုပြန်ပြီးတော့တုံးသက်လိုက်လို့ရှိရင်ခုနလိုလူစုဒီအချိန်မှာပေါ့နော်ဒီတော်လိုင်းရေးကာလမှာလူစုလူဝေးမလုံးတဲ့အချိန်မျိုးတွေမှာလုံးဝမလုံးတာအကောင်းဆုံးပဲပေါ့နော်ဖြစ်သွားလို့ရှိရင်အားလုံးကဟိုကိုမိသားစုမပါပေမဲ့လေကိုမိသားစုလိုပဲပေါ့နော်စိတ်ပိုင်းဆိုင်ရာတွေဟိုအရန်ထိခိုက်တယ်ပေါ့နော်နာကျင်ရတာပေါ့နော်အဲ့ဒါမျိုးဟိုမဖြစ်စေချင်ဘူးပေါ့အဲ့ဒါမျိုးဟုတ်တယ်ဟုတ်တယ်အဲ့တော့နောက်တစ်ခုကျန်တာဆရာအခုပြောလိုက်တဲ့ကိစ္စပေါ့နော်အဓိကတော့ဒါပွဲလန်းတပင်းလေလူစုလူဝေးဒါတွေကိုအတက်နိုင်ဆုံးချောင်ကျင်တင်တယ်ပေါ့နော်ချောင်ကျင်တင်တယ်ဆိုတာဒါအပြုသဘောနဲ့ပြောတာပေါ့နော်အဲဘာကြောင့်လဲဆိုတော့ဒါမဖြစ်ခင်ကကြိုတင်ကာကွယ်ခြင်းကဒါကုသခြင်းနဲ့ပိုကောင်းတယ်ပေါ့နော်ဟိုဘာဖြစ်လို့လဲဆိုတော့စကားဆအနေနဲ့အခုချိန်မှာစကားဆကကျွန်တော်ကသွားပြီးတော့အဖြစ်ပြောလို့မရတော့ဘူးဘာလို့ဆိုတော့ तू ကဒါဟိုမထူးတော့ဘူးပေါ့နော် तू ကတော့လုံရက်တူလုံမှာပဲလုံမှာပဲ तू ကတော့အဲ့တော့ကျွန်တော်တို့အနေနဲ့ကျွန်တော်ရှိမှပြောသလိုပေါ့နော်ဟိုလေချောင်းတိုက်ခိုက်မှုပဲဖြစ်ဖြစ်တခြားသောတိုက်ခိုက်မှုပဲဖြစ်ဖြစ်တော်လန်ကြီးရဲဘော်တွေနဲ့ပြည်သူတွေနဲ့အတူတူပေါင်းစည်းပြီးတော့အာတင်းချက်လက်မျှဝေတာပြီးလို့ရှိရင်စောင့်ကြည့်တာတွေကိုအဆက်မပြတ်လုပ်တင်နေဆိုတာလေးပေါ့နော်ဒါကတော့ကျွန်တော်တို့အကြံပြုတယ်ပေါ့နော်ဟုတ်ပါတယ်ဟုတ်ကဲ့